အမ်ဘာလာအီဝိုင်းရဲ့မြန်မာပြည်ကြောက်စိမ့်ရဲ့ပူပေါင်းပြီးတော့ကျွန်တော်တည်ဆူပြမယ့်တခြင်းလေးကတော့ရန်ကုန်သူပါပဲခင်ဗျာနန်တော်ရှိဆရာတင်ရဲ့ရန်ကုန်သူပါအစကဖြူဖြူအစကတော့ဖြူဖြူညိုသွားပြီအသားလေးညိုသွားပြီအကုန်မားပါပြီကွယ်ခေါ်လာမိပြန်လို့အင်းရရဲ့အစီလောက်တော့လိုချင်ပါတဲ့ဝယ်ချင်ပါသူရွှေမှန်းသူတွေရေခေါ်ချုံမယ်ကမျိုးနော်လာအောင်မဘောကြသူအင်းရရေးတစီလောက်တော့လိုချင်ပါပဲဝယ်ချင်ပါရွှေမှန်းသူတွေရေခေါ်ချုံမယ်ကမျိုးနော်လာအောင်မဘောကြသူအင်းရရေးကိုယူအင်းရကရေးကိုယူပြမိရဲ့ချားနဲ့တင်မလို့ကြမ်းလေကံစားကားက300လောက်တော့ယူမအေးကံဉာဏ်ဉာဏ်ဖန်မှန်ရန်ကုန်သူဖျားပူသွားတဲ့ရန်ကုန်သူရဲ့မန္တလေးသွားလို့အပါမဲ့ပြန်တဲ့စူရွှေဘုသနခါတော့ညာရန်ကုန်လိမ့်မို့ယူမဲလို့အပါမဲ့မဲဝါဝါညင်ညင်ပြူရွှေဘုသနခါတော့ဖူးသွားတဲ့ရန်ကုန်လူရဲ့မန္တလေးသွားအလုပ်ပလာမဲ့ရန်တဲ့စူအဟောင်းမန်သွားထုတ်ပြန်ရည်သူမေပြိုပြည့်ရဲ့လေးရွှေဘောသူလိုရင်နာကဘာမရှိသူပညာရှိပါရဲ့ပြကြပါလေအမှန်တွေးယူအိုးချမ်းညာပန်းပန်းရန်ကုန်လူဖျားပူသွားရဲ့ရန်ကုန်လူရဲ့မန္တလေးသွားလို့အပါမဲ့ပြန်တဲ့စူရိုက်ရိုက်တော့ဖြူဖြူ
avati on ne ma khadu iya ye macho bene saraboto lo tu sia tin na no shi ga a ho man do thau pyan ye lu ne myo myu ye le shwe bo du lo yin na ga ba ma shi lu pinya shi ba ye pi ja ma le a man kwe yu oh jan jan pam pam yang gong lu ပြန်တယ်ဆူ